နေ့ကျမတလဘောဟင်းချက်ပြမယ်တလဘောဟင်းချက်ဖို့အတွက်လိုအပ်တာကတော့ဒီကဆန်လောဖြစ်ပါတယ်ဒါကတော့ငပိစိမ့်စားเนาะငပိစိမ့်စားကိုကျမဒီတစ်စိမ့်လေးသုံးတယ်အိမ်မှာရှိတာလေးတွေထည့်ထားတာဆိုတော့ဒီမှာမိုးမြင့်ရှိတယ်ဒါမိုးဒါကကြက်သွန်နီကြက်သွန်ဖြူဒါကတော့ပိန်းဥဒါကတော့အာလူပေါ့နော်ဒါကတော့ရွှေဖြုံသီးဒါကတော့ပြောင်းလေးပေါ့နော်ဒါကမြန်မာလိုတော့မသိဘူးအင်္ဂလိပ်လိုကတော့ Kelly လို့ခေါ်တယ်ဒါကတော့ပင်စိမ်းပေါ့နော်ဆိုဝက်နံရိုးကိုအိုးထဲထည့်ပြီးတော့စားစလွန်းနေမယ်စားထည့်ပြီးတော့စလွန်းမုံထည့်မယ်မုံကတော့ကျမဒီတစ်စိမ့်လေးသုံးထားပါတယ်ပြီးတော့ဝက်နံရိုးကိုစားစလွန်းနေထားမယ်နော်အရင်ဆုံးချက်သွန်ဖြူကိုတပြားရိုက်မယ်စီနှစ်စွန်းထည့်မယ်ဒီစွန်းနှစ်စွန်းဒီကြက်သွန်ဖြူကြက်သွန်လေးထည့်ထားတာကိုနေမယ်ပြီးရင်မိဖို့ပေါ်မှာအရင်ဝက်နံရိုးလေးကိုပြုတ်ထားမယ်အရင်ဆုံးဝက်နံရိုးလေးကိုလုံးထားပါတယ်ဝက်နံရိုးလေးကိုအရင်လုံးမယ်နော်ဝက်နံရိုးကို2မိနစ်လောက်လုံးပြီးသွားလို့ရှိရင်ဒီလိုပုံစံလေးဖြစ်လာပြီနော်လောက်လုံးပြီးသွားရင်ရေးထည့်မယ်ဒီကိုထည့်မယ်အသီးနှံပေါ်မူတည်ပြီးလိုတလောက်ထည့်မယ်ဒီကိုကြောင်အောင်ပေးမယ်နော်ဒီမှာအနံ့ရှိတယ်အနံ့လေးကြောင်ပေးပေးမယ်မြစ်ကိုစားကျင်တဲ့ပုံစံလီးထားမယ်နော်နည်းနည်းအတုံးကြီးကြီးလေးတွေလီးထားမယ်အသီးအနှံတွေကိုမလီးရင်ရေပြောင်အောင်ပေးမယ်နော်လီးလိုက်ရင်အထဲမှာရှိတဲ့အရာတွေဆက်သွားမှာဖြစ်လို့ပါရွှေပြုံးလေးကတော့နည်းနည်းပါတယ်ဒါကတော့ပိန်းဥလေးကိုတော့ထက်ချမ်းပဲခွဲမယ်အာလူးလေးကိုလည်းထက်ချမ်းပဲခွဲမယ်မိုးကိုတော့လေးစိတ်ခွဲမယ်ငပိကိုရေရင်ဖြော်ထားမယ်ရင်ဆုံးဆန်လော်ကိုထည့်ပြီးတော့ကြိတ်မယ်ငရုတ်ဆုံရှိရင်ငရုတ်ဆုံနဲ့ထောင်းလို့ရပါတယ်။နဲ့ရိုးတည်ထားတာလေးကပွက်လာပြီ။ဒီပွက်လာပြီဆိုတော့ဒီဆန်မုံကိုဒီလိုလေးကြိတ်ထားတယ်နော်ဒီအနေထားရအောင်ကြိတ်ထားတာလေးထည့်မယ်။အိုးမကတ်သွားအောင်လို့တစ်ချက်မှွေပေးမယ်။မြစ်ထည့်မယ်။မြစ်ရဲ့ဆန်လော်ရဲ့ဝက်နံယူရဲ့ထည့်ထားတာကို15မိနစ်နော်ပြုတ်ထားမယ်15မိနစ်ပြုတ်ထားပြီဆိုတော့ဒီမှာအပီးအနှံတွေကိုထည့်မယ်နောက်ထပ်9မိနစ်ထပ်ပြုတ်မယ်နော်တစ်ချက်မှွေပေးမယ်ပြန်ပုတ်ပြီးတော့9မိနစ်စောင့်မယ်နောက်ထပ်9မိနစ်ထည့်ပြုတ်ထားပြီဆိုတော့အနေထားလေးကဒီလိုလေးဖြစ်နေပါပြီအပီးအေးဖြော်ထားတာလေးကိုထည့်မယ်ပြီးရင်တစ်ချက်မှွေပေးမယ်မိုးထည့်ပြီးတော့နောက်ထပ်2မိနစ်ထပ်ပြုတ်မယ်နောက်တော့ရက်ကွက်ကတော့ခွေးချစ်တဲ့ရက်ကွက်မို့လို့ခွေးတန်လေးပိုင်းတိခတ်မိနားထောင်ပေးပါမိုးထည့်ပြီး2မိနစ်ကြာလို့ရှိရင်ဒီမှာပင်စိမ်းနဲ့ခဲလီထွက်မယ်1မိနစ်လောက်ထည့်ရပါပြီရေလေးပြန်ဆူလန်ရပါပြီအပေါ်ငံမြည်ပြီးတော့စားလို့ရပါပြီပေါ်တဲ့အတွက်စားတစွန်းထပ်ထည့်မယ်
တစ်ချက်မှွေပေးမယ်စားထည့်ထားတာဆိုတော့ဒီအစားနှံ့သွားအောင်လို့ပြီးရင်စားတော့မယ်ဟင်းလေးကိုတာလဘောဟင်းလို့လည်းกินလို့ခေါ်ပါတယ်မြန်မာလိုကတော့ဆန်လောဟင်းရည်လေးပါတာလဘောဟင်းလေးနဲ့သမင်းဖြူလေးနဲ့တွဲစားရင်စားလို့အရင်ကောင်းပါတယ်ဒီလိုလေးကရင်တာလဘောဟင်းလေးကိုမှုေပြီးတော့မြေတီတောင်းလေးနဲ့စားလို့အရင်ကောင်းပါတယ်ဒီလိုလေးစားကြည့်ပါ